အားလုံးမင်္ဂလာပါရှင်ဒီနေ့မနက်မှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတွိဆက်ကရေးထားတဲ့မိစ္ဆာမေးချန်တကြုံဆန်ရဲ့ပထမပိုင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။အချိန်ကာလမှာမြန်မာနိုင်ငံသားမကကမ္ဘာနိုင်ငံတွေနဲ့နေရာအနှံ့ပြားဦးဒုတိယကမ္ဘာစစ်မီးစစ်ရှင်တွေရှိနေတောက်လောင်နေတဲ့အချိန်ဖြစ်လေရဲ့1939ခုနှစ်စက်တင်ဘာ1ရက်နေ့မှာဂျာမနီနဲ့အင်္ဂလိပ်စတင်ခဲ့တဲ့ဒုတိယကမ္ဘာစစ်မီးရှင်တို့ဟာနီးလောင်တယ်လို့ကမ္ဘာနေရာအနှံ့ပြားဦးကူးစက်ပြန့်နှံ့နေတဲ့အချိန်1940ခုနှစ်ဒီဇင်ဘာလ9ရက်နေ့မှာဂျပန်တို့ကလည်းအင်္ဂလိပ်နဲ့အမေရိကန်တို့စစ်ကြေညာပြီးကမ္ဘာစစ်မီးတွေကိုတိုးဝင်လာတယ်။ထိုချိန်အစပဲကမ္ဘာစစ်မီးကပုံမှုပြင်းထန်လာခဲ့တယ်။ဂျပန်တို့ကမြန်မာနိုင်ငံကိုသိမ်းပိုက်ထားတဲ့ဗြိတိရှ်တို့တိုက်ခိုက်နေထုတ်ပြီးသူတို့ကအပိုင်သိမ်းယူဖို့နှီးအမျိုးမျိုးနဲ့ကြံစည်နေကြတယ်။ဒါကြောင့်မြန်မာနိုင်ငံကိုနှီးအမျိုးမျိုးနဲ့ကြိုးစားနေလေ1942ခုနှစ်ကမြန်မာနိုင်ငံမှာနေစင်တဲ့အမြဘုံကျဲချင်းခံရတဲ့အချိန်ဖြစ်လေတယ်။အဲ့လိုမြန်မာနိုင်ငံအနှံ့ပြားမှာစစ်ပေးစစ်တပ်တွေခံနေပေမဲ့ပင်လယ်နယ်နိမိတ်ထဲမှာရှိတဲ့ကျုံကြီးကျုံငယ်အချို့မှာတော့ဂျပန်တို့ဘုံကျဲတိုက်ခိုက်တဲ့အန်တီရဲကကင်ဝေးကြတယ်။ထို့အထက်မှာတကြုံလို့လူသိများတဲ့ကိုကိုကျုံအပါဝင်ထို့ပါဝင်ချစ်တော်ဝင်မှာရှိတဲ့ကျုံအတော်များများလည်းပါဝင်ကြတယ်။ဗြိတိရှ်တို့ကမြန်မာနိုင်ငံကိုသိမ်းပိုက်လိုတာကြောင့်ဤအမျိုးမျိုးပြည်ရဲ့အမျိုးမျိုးဆင်ပြီးတနေရာပြီးတနေရာသိမ်းပိုက်ခဲ့ရမှာ1885ခုနှစ်ရောက်တော့မြန်မာနိုင်ငံတနိုင်ငံလုံးသိမ်းပိုင်နိုင်ခဲ့ကြတယ်။သို့တော့ချုံချုံမွေ့တော့မဟုတ်။တိုင်းပြည်မငြိမ်မသက်ဖြစ်နေချိန်မှာသူတို့အန်တူတော်လန်တဲ့သူတွေကိုနှီးအမျိုးမျိုးတောင်းပြီးနှိမ်နင်းလေရာထို့အထဲမှာပြစ်ဒဏ်ကြီးသူတွေကိုတကြုံကိုပို့တဲ့ပြစ်ဒဏ်မျိုးစတင်အသုံးပြုခဲ့တယ်။တကြုံဆိုဒီမှာဘလိုနည်းနဲ့မှပြန်မလာနိုင်တဲ့နေရာကိုပို့လိုက်တာ။သူတို့အသုံးပြုခဲ့တဲ့တကြုံမှာကုန်းမြေနဲ့အလံဝေးလာတဲ့ကပ်ပလီကျုံဖြစ်လေတယ်။ကပလီပင်လယ်ထဲမှာကျုံကြီးကျုံငယ်အချို့ရှိပေမဲ့မူလအမည်တွေမရှိသေးတာကြောင့်တချို့လည်းမသိကြတာကြောင့်ကပလီပင်လယ်ကိုခွဲပြီးကပလီကျုံလို့ပဲအလွယ်တကူခေါ်ဝေါ်ကြတယ်။ကပလီပင်လယ်ထဲမှာရှိတဲ့ကျုံတွေတချို့ကျုံတွေမှာအတော်ကြီးပြီးကျယ်ဝန်းတယ်။ထိုချင်ရထိုကျုံတွေကိုအိန္ဒိယနိုင်ငံထဲမှာပါလာမြန်မာပြည်ပိုင်နယ်ထဲမှာပါလာခွဲကြလို့မရသေး။အဲ့လိုဖြစ်ရတဲ့အကြောင်းမှာထိုချင်ရဗြိတိရှ်တို့ကနှစ်နိုင်ငံစလုံးသိပ်ပိုက်အုပ်ချုပ်ထားပြီးမြန်မာနိုင်ငံကအိန္ဒိယလက်အောက်ခံလာရှိရာကြောင့်ရှေးပိုင်းနဲ့ပြဿနာလည်းမပေါ်ပေါက်ခဲ့သေးမြန်မာနိုင်ငံကမ်းခြေဟာထိုကျုံစုကိုတွားရောက်လို့ရင်မိသိမ့်မော့နဲ့တွားရတယ်ကိုလိုနီခင်းမတိုင်ငယ်ကတော့ထိုကျုံတွေကိုတကြုံအဖြစ်အသုံးပြုခဲ့တာမဟုတ်အသုံးချလို့ရတဲ့တစ်တွေနဲ့အုံတော်ကြီးတွေမှာလူတို့မပေါအောင်ကောင်းလာတာကြောင့်စီးပွားရေးအကွက်မြင်သူတို့ကစွန့်စားစားတွားရောက်ပြီးတော့လုကန်ကြရတယ်အပြစ်ကြီးသူတို့ကိုတကြုံကိုပို့တဲ့ပြစ်ဒဏ်ပေးခြင်းကိုဗြိတိရှ်နယ်ချက်တွေလက်ထက်ရောက်တော့မှပေါ်ပေါက်လာခဲ့တာဖြစ်လေတယ်။ထို့အချင်းအားဗြိတိရှ်အစိုးရတကြုံအပုတ်ခံရတဲ့နိုင်ငံရေးရာဇဝတ်မှုတန်းတင့်သူတွေအပေါ်မှာညှာတာမှုတခုတော့ခွင့်ပြုထားတယ်။တခြားတော့မဟုတ်သူတို့မိသားစုတွေပါတကြုံကိုလိုက်ပါနေထိုင်ခွင့်ပြုခဲ့တာ။ဒါပြင်တကြုံကြနေပေမဲ့ကျုံမမမိသားစုတွေနဲ့အတူလူလက်စွာစားတောက်ခွင့်ရတယ်။ဒါကြောင့်တချို့လဲကျုံပေါ်မှာဘဝသက်ဆုံးနေထိုင်သွားကြသူတွေရှိခဲ့ကြတယ်။ထို့ကျုံမမနေကြသူတွေမှာအုံသူတွေကိုအရှံပဲစားခွင့်ရပြီးပင်လယ်ကမ်းခြေကိုဆင်းရှာရင်ငါးပစွန်အများအပြားရနိုင်တဲ့အပြင်ကျုံးမမတင်းနဲ့ဆိုက်ခင်တွေစိုက်ပျိုးနိုင်တာကြောင့်အစာအတောက်ကမပူရပြီးထိုအချိန်မှာကျုံးမမအတုံးဝင်တဲ့ပင်လယ်ပိုင်းဒေသထွက်သစ်တွေပေါ်လာတာကြောင့်သစ်လုပ်ငန်းတွေလည်းလုံနိုင်တယ်မြန်မာနိုင်ငံကတော့လည်းကောင်းအိန္ဒိယနိုင်ငံကတော့လည်းကောင်းစီးပွားရေးအကွက်မြင်သူတို့ကထိုကျုံးတွေပေါ်မှာရှိတဲ့တစ်တော်တွေအုံတော်တွေကိုပြည်ထောင်အစိုးရစီကလေလံဆွဲဝီပြီးတော့စီးပွားဖြစ်လောက်ကန်ကြတယ်။ကုံတယ်ရီကသူတို့ယုံကြည်စိတ်ထားတဲ့လုံယုံတော့အလုတမာတွေကိုထူကျုံတွေကိုပို့ပြီးတော့ကြီးကြပ်လောက်ကန်ကြတယ်။ထူသူတွေကကျုံးမမရှိရဲ့ပြစ်ဒဏ်ကြနေတဲ့တကြုံဆန်တွေကိုခေါ်ယူပြီးအလုလောက်ကန်တာကြောင့်နှုတ်နှစ်ဖက်အဆင်ပြေလာတယ်။သို့တော့မမျော်လင့်တဲ့ပြဿနာအချို့တော့နေရာတိုင်းမှာရှိကြတယ်။ကပလီကျုံစုတွေလို့ခေါ်ကြပေမဲ့ကျုံကြီးတကြုံကျုံငယ်တွေကဝန်းရံထားတာ။နောက်ပိုင်းမှာတော့ထူကျုံတွေကိုစီးပွားရေးအကွက်သွားလာသူတွေကအမှုအခင်းနဲ့မသက်ဆိုင်ပဲစီးပွားရေးအတွက်သွားရောက်လုပ်ကန်လူတွေကိုမိသိမောနဲ့လိုက်ပါဝင်ပြူတယ်။ရန်ကုန်စစ်ကံကကပလီပင်လေချုံလူတယောက်ကိုတင်မော်စီကငါးချက်ပေးရတယ်။တ냐အိတ်နှစ်ရက်ခရီးကြာတယ်။မိသိမောကရန်ကုန်စစ်ကံထွက်တာနဲ့တရက်ခန့်မောင်ရလျာကပလီချုံရောက်တဲ့အထိဖြစ်လေရဲ့။1904ခုနှစ်မှာတကြုံခေါ်ကပလီချုံဟာမြန်မာပြည်ပိုင်ဆိုင်မှုမှာအိန္ဒိယပိုင်ဆိုင်မှုဘက်ကိုရောက်ရှိသွားလေရာမြန်မာပြည်ကတကြုံကြခင်နေရသူတွေမှာသူတို့ပိုင်ဆိုင်သမျှတွေကိုစွန့်လွတ်ပြီးတော့မြန်မာပြည်ကိုပြန်ခဲ့ကြတယ်။နောက်ပိုင်းမှာတော့
ကပလီကျွန်းအချို့မှာမြန်မာနိုင်ငံမှာပြန်လည်ပိုင်ဆိုင်ခွင့်ရခဲ့ကြတယ်။ထို့ထဲမှာအကြီးဆုံးကျွန်းကြီးတစ်ကျွန်းပါဝင်လျာနောက်ပိုင်းမှာကိုကိုကျွန်းလို့အမည်သစ်ပေးခဲ့ကြတယ်။ထို့ကျွန်းနဲ့အနီးတစ်ဝိုင်းမှာရှိတဲ့ကျွန်းတွေမှာလည်းတိကျနာမည်တစ်ခုစီရှိလာကြတယ်။အချိန်ကာလမှာ1942ခုနှစ်ဝင်းကျင်ကာလဖြစ်လေတယ်။ကပလီပင်လယ်ထဲမှာရှိတဲ့ကျွန်းတွေအနက်အရင်ကကပလီကျွန်းလို့ခေါ်ကြပြီအခုနောက်ပိုင်းမှာတော့ကိုကိုကျွန်းလို့ခေါ်တဲ့ကျွန်းကအကြီးဆုံးဆိုရမယ်ကျွန်းပေါ်မှာတစ်တောတွေအုံတောတွေနဲ့အမြင့်ပေ160ရှိတဲ့တောင်ကုန်းတွေရှိလေရဲ့အများအားဖြင့်တော့အုံမင်းတွေအများအပြားပေါက်ရောက်တဲ့ကျွန်းတစ်ကျွန်းဖြစ်လေရဲ့အဝေးရကြည့်လိုက်ရင်တော့မြို့မိုင်းတွေရဲ့အုံတောကြီးတွေကိုမျက်စိစတုံမြင်ရတယ်ရှေ့အခါထိုကျွန်းတွေကိုလူသူအရောက်ပေါက်နေလာတယ်ပင်လယ်ထဲမှာခရီးသွားလာတဲ့သင်္ဘောတွေရွက်လေတွေကတောင်ဝင်ရောက်စခန်းချရာနေရာတွေအဖြစ်အသုံးချကြတယ်။နောက်ပိုင်းမှာတော့အိန္ဒိယနိုင်ငံကုန်တဲ့အချို့ကပြည်ရှအစိုးရစီမှာလိုင်စင်ယူပြီးကျွန်းပေါ်မှာရှိတဲ့ပစ္စည်းတွေကိုထုတ်ယူကြတယ်။သူတို့အဓိကထားပြီးထုတ်ရပစ္စည်းတွေမှာအသုံးဝင်တဲ့သစ်တွေနဲ့အုံသီးတွေဖြစ်လျက်နောက်ပိုင်းမှာတော့မြန်မာနိုင်ငံကုန်တဲ့အချို့ကပါပြည်ရှအစိုးရစီမှာလိုင်စင်ရယူပြီးလုပ်ကိုင်ကြတယ်။1973ခုနှစ်ပါဝင်ချိန်ဟာတနစ်ပတ်လုံးထိုကျွန်းပေါ်အုံသီးတွေထုတ်ယူခွင့်အုံပင်တွေစိုက်ပျိုးလောက်ကောင်ွေလိုင်စင်တန်မှုမှာငွေ 9,150 ဖြစ်လျက်အဲ့လိုအုံဒီနဲ့တက်တွေထုတ်ယူဝင်ရတဲ့တထေးတွေကိုကျွန်းပိုင်းလို့ခေါ်ပေါ်ကြတယ်အဲ့လိုခေါ်ခြင်းမှာလုပ်ငန်းလိုင်စင်ရသူမှာတစ်နှစ်ပတ်လုံးထိုကျွန်းပိုင်ဆိုင်ခွင့်ရပြီးသူသဘောကျလုပ်ချင်ရလုပ်ခွင့်ရတာကြောင့်ပဲလုပ်ငန်းလိုင်စင်ရတဲ့တထေးကုန်တွေရတော့ကုန်းမြေနဲ့ဝေးလံလာတဲ့ထိုကျွန်းတွေမှာလာရောက်နေထိုင်ခြင်းမရှိကြရှာသည်ဥတုတာတဲ့အချိန်မျိုးမှာတစ်ခေါက်တစ်ခေါက်လာပြီးအချိန်နေကြည့်ပြီးရင်တော့ကျွန်းပေါ်မှာယုံကြည်ရတဲ့အလုတ္တမခေါင်းဆောင်နဲ့အလုတ္တမတွေကိုထားလေရဲ့အခုနှစ်1942ခုနှစ်အတွက်ကိုကိုကျွန်းတကျွန်းလုံးလုပ်ပိုင်ခွင့်ရတဲ့တတိမှာရန်ကုန်မြို့မှာနေထိုင်တဲ့ကလားလူမျိုးတယောက်ဖြစ်တဲ့တတိဥရာကျူဖြစ်လေရဲ့သူကစပားလုပ်ငန်းတက်လုပ်ငန်းတွေနဲ့ချမ်းသာကြေဝါနေပြီးဇလားနဲ့ခနောက်တို့ဘက်မှာလည်းစံဆက်တွေရှိရဲ့အပြင်အလုံဘက်မှာလည်းတစ်ခွဲတစ်ဆက်တွေရှိလေရဲ့အခုနောက်ပိုင်းမှာတော့ဗြိတိရှအစိုးရဌာနလူကြီးတွေကိုလက်ပေးပြီးကိုကိုကျွန်းပိုင်ဆိုင်မှုရအောင်လေးလံဆွဲယူခဲ့တာတန်ဖိုးမှာ9000ကျော်ဖြစ်ပေမဲ့သူကတော့ငွေ6000ကျော်အကုန်ကျခံပြီးလေးလံရအောင်ဆွဲယူခဲ့တာဖြစ်လေရဲ့ဥရာကျူးစီမှာအလုတ်သမားပေါင်းများစွာရှိလျာသူ့နေရာနဲ့သူသူ့အလုပ်နဲ့သူစီမံအုပ်ချုပ်ရလူယုံတွေကိုထားလေရဲ့ပင်လယ်သွားတဲ့ဆက်လေတွေကိုစီမံအုပ်ချုပ်သူမှာထွန်းအောင်ဖြစ်လေရဲ့ထွန်းအောင်ကအသက်30ကျော်ပဲရှိသေးပြီးအသားမမဲနဲ့ကိုယ်ခန္ဓာကြံ့ခိုင်နေကိုကိုကျွန်းမှာလည်းဥရာကျူစိတ်ထားတဲ့သူကိုစလဲအဖြစ်ထားလေရဲ့ဥပရှင်ပဲဖြစ်လေရဲ့ဥပရှင်ကနီမောက်ဖခင်ဖြစ်ပြီးအလုပ်ကျူးစားပြီးရှူထားတယ်ဥပရှင်တို့မိသားစုတွေကကျွန်းပေါ်မှာပဲနေကြလေရဲ့ဇနီးဖြစ်သူတော်ချင်းမရအသက်50နီးပါးရှိပြီးဥပကျော်ကတော့အသက်50ကျော်ပြီသို့တော့ကျမ်းမရေးကောင်းသူဖြစ်တာကြောင့်အလုပ်တို့ကောင်းကောင်းလုပ်နိုင်တယ်တခါတည်းအုံသီးတဲ့တဲ့တင်မောနဲ့ရန်ကုန်လိုက်သွားနိုင်တယ်သူတို့မှာမိသားစု9ယောက်ရှိလေရာနီမောင်ကအကြီးဆုံးသားဖြစ်လေ။နီမောင်ကအသက်25နှစ်အရွယ်ရှိပြီးညီမဖြစ်သူမေနှင်းက20ပဲရှိသေးတယ်။သူ့အောက်မှာတာအောင်ကအငယ်ဆုံးဖြစ်ပြီး15နှစ်အရွယ်ရောက်နေပြီ။ဒေါ်ချင်မေတယောက်ပဲအိမ်မှာနေရပြီ။ကြံလေးယောက်စလုံးကတော့တနေကုန်တနေကန်အုံတော်ထဲမှာပဲနေရတယ်။သူတို့နေရတဲ့နေရာမှာကိုကိုကျုံအရှိတ်ဘက်အချံအလဲနေရာလောက်မှာဖြစ်လေ။ကိုကိုကျုံကတောင်ထဲမြောက်တွေ့တဲ့နေရဲ့ကျုံတကျုံဖြစ်လေ။အရှိဘကံကြီးကတာယာပြီးအနောက်ဘကံကြီးတခြားမှာတော့လေးတန်မိုးတန်လှိုင်းတန်တွေပြင်းထန်နေ။ကံကြီးနဲ့နေရနေရာတွေမှာလှိုင်းတက်ရဖြစ်ပေါ်လာတဲ့ရေမြုပ်တွေရှိတာကြောင့်ရေမြုပ်ကန်ဆယ်လို့ခေါ်ကြတယ်။အဲ့ဒီအထက်မှာတောင်ပြင်တွေရှိရဲ။တောင်ပြင်တွေအထက်မှာတမျောတခေါ်ဖြစ်နေရဲ့အုံတော်ကြီးတွေရှိရဲ။အုံတော်ကြီးတွေအထက်ကောင်းပိုင်းမှာတော့တတော်ကြီးတွေရှိကြတယ်။မနက်မိုးလင်းလာနဲ့အလုသမားတွေစုရဲဖြစ်တဲ့နီမောင်တို့တယ်ရှူရောက်လာကြတယ်။ထိုအလုသမားတွေကိုဥပရှင်ကတာဝန်ခွဲပေးရတယ်။စောဒီနဲ့ငမဲအောင်တို့ကတော့ညီမောင်နဲ့ရွယ်တူဖြစ်ပြီးညီအကိုလိုခင်မင်ကြတယ်။မိမိတို့ယူလာတဲ့ထမင်းတုတ်တူယူပြီးလုပ်ငန်းခွင်ရှိရာအသီးသီးသွားကြလေတယ်။ထိုအခါညီမောင်လည်းအုံတော်ရဲသွားဖို့ပြင်လေတယ်။ညီမဖြစ်သူမင်းနဲ့ကထမင်းဟင်းတွေထည့်ပေးလေတယ်။ညီမောင်နဲ့ဥပရှင်တို့ထွက်သွားတဲ့အခါမှာမေနှင်းလည်းမောင်ဖြစ်သူကိုခေါ်ပြီးကန်းကြီးကိုဆင်းဖို့ပြင်လေတယ်။တာအောင်ကြီးငါသွားရှာရအောင်။အိမ်မှာဟင်းစားဖို့ရှိနေရပဲ။မတော်ကျင်တော့လာပါမောင်လေးရဲ့ငါတယောက်တည်းမို့အဖို့ခေါ်နေရပါဟိုရောက်တော့ကြောက်ဆောင်နေကြတယ်မှာနေအိတ်ချင်အိတ်နေလေငါတယောက်တည်းဆင်းရှာပါမယ်အဲ့လိုပြောတော့မှတာအောင်မလိုက်ချင်လိုက်ချင်နဲ့နောက်ကလိုက်လာတယ်ဒ
တကယ်တော့တာဝါပင်လည်းကန်းကျုံမသွားလို့ပဲအုံတော့ရဲသွားပြီးအလူသမားတွေနဲ့အတူအုံတီကောက်ချင်နေတာအုံတီများများကောက်ပြီးစုပေးထားနိုင်သူ့အတွက်မို့ဖို့ရတာမို့ထိုအလုပ်ကိုပဲလုပ်ချင်နေတယ်အခုအမားဖြစ်သူကအတင်းခေါ်နေရကြမလိုက်ချင်ပဲလိုက်လာခဲ့ရတယ်မင်းနဲ့အဝေးတွေရှောက်သွားမနေနဲ့နော်သူတို့ထွက်လာတော့မိခင်ဖြစ်သူကနောက်ကအော်ပြီးတတိပေးလိုက်တယ်တောင်ပြင်ပေါ်ရောက်ပြီးလက်ကျူးရုံမြင်တဲ့အခါမှာတောင်အမူရပြောင်းလဲသွားလေရဲ့အမကြီးဟိုးမှာကဘာလေးကြီးတကောင်မြကျွန်တော်လိတ်သွားစီလာအောင်မယ်ပြပြစလို့နဲ့တောင်ပြင်ပေါ်ရောက်နေတဲ့ပင်လယ်လိတ်ကြီးတကောင်ရှိအောင်ပြေးသွားလေဟဲ့ပင်လယ်ရဲ့ပါသွားမယ်နော်နောက်ကမင်းဟင်းကတတိပင်းနေပြီမဲ့မကြတော့ဘူးဒါကြောင့်မင်းနဲ့ကမင်းမိုးမွေးမှာရှိနေတဲ့ကြောက်ဆောင်လေးရှိအောင်ထွက်သွားပြီတာအောင်ကတော့တောင်ပြင်အလယ်ရောက်နေတဲ့ပင်လယ်လိတ်ကြီးတကောင်ရှိအောင်ပြေးသွားလေပင်လယ်လိတ်ကြီးကသူ့အနားရောက်လာပြီမဲ့ခယူးမဆိုင်ပြီနေအောင်ကြည်ရနေတဲ့အသေးတောင်ပြင်ပေါ်မှာအေးအေးဆေးဆေးနေအောင်ခံဖို့စိတ်ကူးထားရတယ်။အခုအနောက်အရှက်ပြိမဲ့သူရောက်လာတာကြောင့်စိတ်ပြက်လက်ပြက်နဲ့ပင်လယ်ပြန့်စင်မှုပြင်နေပုံရတယ်။တာအောင်ဟာလက်ကြီးနားရောက်တဲ့အခါမှာလက်ကြီးကိုပက်လက်လန်တာကိုကြိုးစားနေရ။ကြောက်တုံးတုံးလို့ပဲ။လေးလန်လာတာကြောင့်ဘယ်နည်းနဲ့မှမရ။တာအောင်ဟာလက်ကြီးကိုပက်လက်လန်နေပြီမဲ့မနိုင်ပဲပင်လယ်ကြီးကပင်လယ်ဘက်ကိုဥကောက်ပြန်လဲပြီးတော့ပင်လယ်လက်ကြီးကပြန်စင်နေပြီ။တောင်အောင်လည်းဘလို့မှမတက်နိုင်တဲ့အလို့ကိုဆက်မလုပ်ပဲလိတ်ကြောကောင်းပေါ့တက်စီလိုက်တယ်။အဲ့လိုတက်စီလိုက်တဲ့အခါမှာကျွဲတကောင်ပေါ့တက်စီသလိုပဲခြေရောက်မှာတဲပြင်းနဲ့မထီပဲပါသွားလိမ့်ရဲ့။လိတ်ကြီးကတော့တောင်အောင်ကြောပေါ်ရောက်နေအောင်တစ်ချက်ကလေးမှခယူးပြုတ်ဝမရပဲပင်လယ်ဘက်ကိုဆင်းသွားလိမ့်ရဲ့။တောင်အောင်တယောက်ကတော့ပင်လယ်ရဲ့ကျုံတွုံပေါ်မှာကျွဲစီနေရတယ်လို့ပျော်ရွှင်နေရဲ့။အကယ်လို့သူတယောက်တည်းမဟုတ်ပဲနောက်တစ်နှစ်ယောက်လောက်ထပ်တက်ရင်တော့ပင်လယ်လိတ်ကြီးကဖြုံမှာမဟုတ်ပင်လယ်လိုင်းတွေတက်နေတဲ့ကမ်းစက်ကိုရောက်သွားတဲ့အခါမှာတာအောင်အောက်ကိုပြင်ဆင်လိုက်တယ်။ထို့အချိန်မှာပဲမင်းနှင်းရှိရာဘက်ကအော်တန်ထွက်ပေါ်လာတယ်။တာအောင်အော်တန်ကြားရောက်ပြေးသွားတယ်။ထို့အချိန်မှာကြောက်ဆောင်တွေကမင်းနှင်းထွက်လာတယ်။တာအောင်ရှိရာပြေးလာတယ်။အမဘာဖြစ်လို့လဲ။ဟိုငါငါမြနေတော့ရေထဲမှာစပင်းစုပ်ွားနေလူတယောက်တွေ့လိုက်လို့လူနဲ့တော့တူတယ်။ဒါပေမဲ့ကြောက်เสียရင်မျိုးလုံးတွေကလည်းနေရဲနေရပဲ။ရေတရဲလားသမမအကူကြီးပြောတဲ့စမင်ဆိုတာများလားမသိဘူးကြောက်စရာကောင်းလိုက်တာ तू ကငါ့ကိုဆွဲဖို့ရေရက်တက်လာတာဒါကြောင့်အမကိုပြောတာပေါ့ပင်လယ်ကမ်းခြေဘက်ကအန်ဒီရီတွေများတယ်ကျွန်တော်နဲ့အုံချန်နေသွားပြီအုံတိကောက်ပေးရမှာမဟုတ်ဘူးရအောင်မယ်ထို့နောက်မောင်နှမနှစ်ယောက်သဲတောင်ပြင်ပေါ်မှာကြာကြာရက်ပြီးအချိန်လေးကြည့်နေပြီမဲ့ထူးထူးကြာကြာမတွေ့ရတော့မှပြန်လာကြလိမ့်ရဲ့အုံတော်ရရဲ့ဘဝတွေကမလာပါကြပဲနေထွက်တာနဲ့နေဝင်သွားတဲ့အထိအလုပ်လုပ်ရတယ်။သူတို့ဘဝမှာလည်းတကြုံအပုတ်ခံရတဲ့အကျဉ်းသားတွေဘဝနဲ့ဘာမှမချလာပဲ။ထိုကြုံရောက်ပြီးကြတဲ့ကတခြားနေရာကိုသွားလာခွင့်မရ။သွားစရာနေရာလည်းမရှိ။ကိုကိုကျုံနဲ့အနီးပတ်ဝန်းကျင်မှာတခြားကျုံတွေရှိရဲ။နှီမောင်တို့နေတဲ့အရှိတ်ဘက်ပင်လယ်မှာကြွကျုံရှိရဲ။လှမ်းမြင်နေရပါမယ်။တနေရာနဲ့တနေရာကျုံတစ်ကျုံနဲ့တကြုံကူးတန်းသွားလာလို့မရ။လှေရှိမှတစ်ဖောင်ရှိမှသွားလို့ရတာ။ထိုကြုံတစ်ဝိုက်မှာလည်းအုံတော့တွေရှိရဲ။အလုတမအချို့ရှိကြတယ်။နေဝင်နေထွက်အလုပ်လုပ်ရတယ်။သူတို့ဘဝတွေမှာကြမ်းတမ်းခတ်ထန်လာတယ်။တနေကုန်တနေကန်အလုပ်လုပ်နေရပါပဲ။ပူပူရှင်ရှင်မရှိရ။ဝမ်းဝါယုံတော့ပဲစားတော့ရတယ်။သူတို့အုံတော့အလုပ်တမတွေလို့ခေါ်ဝေါ်ကြတယ်။မနက်လင်းတာနဲ့ကျွန်းတကျွန်းလုံးအတွက်တာဝန်ယူလောက်ကနေရဲ့ကျွန်းကိုစလဲစီသွားရတယ်။ကိုကိုကျွန်းကိုစလဲမှာဥပရှင်ဖြစ်လေရဲ့။ဥပရှင်ကအလုပ်တမတွေကိုသူ့နေရာနဲ့သူတာဝန်ခွဲပေးရတယ်။အုံတော်အလုပ်သမားတွေကအုံတော်ရဲ့ရောက်ပြီးတော့တာဝန်ပေးလိုက်တဲ့အလုပ်တွေကိုကြေပွန်အောင်လုပ်ကင်ကြတယ်။နှီးမောက်မှာအုံတော်ရဲ့မမွေအုံတော်ရဲ့မကြီးပြင်းခဲ့တဲ့အပြင်ဖခင်ဖြစ်သူတင်စားပေးမှုကြောင့်အုံပင်အုံသီးနဲ့ပတ်သက်ရင်တော့ကျွမ်းကျင်မှုရှိနေပြီ။အုံပင်အောက်ကမော့ကြည့်ရော်နဲ့အရေးချာအခိုင်နဲ့လက်ပေါ်အုံသီးခိုင်ခွဲခြားသေးနိုင်တယ်။အပင်အောက်ကသူ့လက်ညှိုးထိုးပြတဲ့အုံသီးခိုင်ကိုခုတ်ချလိုက်ရင်လည်းအမှားရမရှိ။ကြားပြင်းနှီးမောက်ကိုယ်တိုင်အုံပင်တက်ကြွလာတယ်။အုံပင်တက်ရတာမလွယ်လာပဲတချို့အုံပင်တွေမှာတက်တန်းရင်းလာတာကြောင့်ညင်းလာတယ်အပင်သိမ့်ညင်သွားရင်အုံပင်ကတက်တဲမရှိတော့ပဲအဖျားကိုင်းကြနေတတ်တယ်ညီမကကျွန်းတကျွန်းလုံးလေးပါလှည့်ပတ်ကြည့်ပြီးရင်တော့စောတိနဲ့ငမယောင်တို့ရှိရအောင်တွားလေရညီမရောက်သွားတဲ့အခါမှာစောတိနဲ့ငမယောင်တို့ပါနားနေပြီးမနှက်စာစားတောက်နေကြတယ်ညီမငါတို့နဲ့အတူဝင်စားပါလားရှားပါတယ်ကွာမစားတော့ပါဘူးငါထမင်းတို့ကဟိုဘက်မှာစားခဲ့တာသူတို့နာမှာဝင်ထိုင်လေတယ်သမင်းတို့ပါလဲပါတာပေါ့ဒီမှာလဲသမင်းဟင်းတွေအများကြီးပဲဟာတခါတော့ဝင်စားလိုက်ပါလားလို့အတန်တန်ခေါ်ပြီးသမင်းတဝဲပါပြင်းနေရကြထပ်ပြောမနေတော့ပဲဝင်စားလိုက်တယ်
သူတို့တောင်ရောက်မှာညီအကိုလိုခင်မင်ကြတယ်ဒီတပတ်အုံတိအချင်းကြီးကောင်းရလာနေမှာကောင်းပါတယ်မြောက်ဖက်နဲ့တောင်ဘက်တွေမှာရှိတဲ့အုံချက်တွေမှာအုံတိတွေအတော်ကြတာအနောက်ဘက်မှာရှိတဲ့အုံတော်တွေမှာကြွေကြတဲ့အုံတွေကိုကောက်လို့မနိုင်လို့လေဒီဘက်ကအလို့သမားရောတော့အနောက်ဖက်ပို့ပေးနေရတာဒီလိုဆိုရင်အပင်ပေါ်တက်ဆရာတော့မလို့တော့ဘောဘယ်လိုတော့မလဲအပင်အောက်ကြွေကြရနေတယ်တောင်ပေါ်ရအောင်ဖြစ်နေပြီကောင်းတာပေါ့ကွာဒါထက်မြို့ဝဆက်တွေဘယ်ရောက်မယ်ထင်လဲအရင်တပတ်လာတော့ပြောထားတဲ့အတိုင်းဆိုရင်တော့နောက်ထပ်3-4ရက်ဆိုရင်တော့ရောက်လာလိမ့်မယ်ရာသီဥတုကောင်းပါစေလို့ပဲဆုတောင်းရတော့မှာပဲရာသီဥတုကောင်းနေရပဲဒါထက်တကြုံလုံးအုံးဒီဘလောက်ရနေပြီလဲ9သိန်း10သိန်းလောက်ရှိနေပြီထင်တယ်မနှဲပါလားဒီအတိုင်းဆိုရင်ဆက်လေ5ဆင်း6ဆင်းလောက်တော့အตาလေးတင်ပြီလို့ရနေပြီပေါ့ဟန်ကြတာပဲအဲ့လိုပြောရင်စားတော့လေရာအတန်ကြာတဲ့အခါမှာတော့ထမင်းစားပြီးသွားတယ်ဂျာတက်နေမှာရေဒီယိုမှာဘာတတင်းတွေထူသေးလဲဒုတိယကဘာစစ်ဆိုလာဘာဆိုလာပဲငါတို့ပြည်ပရောက်လာတော့မယ်လို့ပြောတင်ကြတာပဲနောက်ပြီးအင်္ဂလိပ်တို့တိုက်ထုတ်ဖို့ဂျပန်စစ်တပ်တွေရောက်လာတော့မယ်ငါတို့ကတော့စိုးရင်စာမရှိပါဘူးဒီလောက်ဝေးတဲ့ပင်လယ်တွေကကျုံတော့လာမှာမဟုတ်ပါဘူးမင်းပြောနိုင်လားဟိုဘက်ကမ်းပေါ်မှာပုံကျဲရင်လေပြေးစရာမြေရှိသေးတယ်ဒီကျုံးပေါ်မှာလာပြီးပုံကျဲလို့ရတော့ပြေးစရာရှိတော့မှာမဟုတ်ဘူးဒီမှာဘာရှိလို့လာပြီးပုံကျဲမှာလဲအင်္ဂလိပ်တွေကဒီကျုံးပေါ်မှာကျုံးနေပေးထားတဲ့လူတွေလာထားတယ်မဟုတ်လားအဲ့ဒါတွေလာပြီးတော့ဖျက်မှာပေါ့မင်းကလည်းဟိုးမိုင်ပေါင်း300ကျော်လောက်ဝေးရဲ့ကုန်းပေါ်မှာပုံကျဲတာကိုပင်လယ်ထဲမှာရှိကျုံးပေါ်မှာနေတဲ့သူတွေနေစရာမရှိတဲ့လူမျိုးဖြစ်နေပြီနောက်3ရက်လောက်ကြာတဲ့အခါမှာဥရာကျပါနဲ့ဆက်လီ3ဆင့်ရောက်လာကြတယ်။သူတို့မှာအုံသီးနဲ့သခွဲသားတွေတင်မှုရောက်လာကြတာဖြစ်လျက်ထိုဆက်လင်3ဆင့်ကိုအုပ်ချုပ်သူမှာထွန်းအောင်ဖြစ်လျက်ဆက်လီတွေကကန်ဆက်တောင်နဲ့ကြောက်ဆောင်ကြောက်တုံးတွေလွတ်တဲ့နေရာမှာကြောက်ချရက်ထားလျက်ကန်ဘက်ကလေတွေနဲ့သွားခေါ်ရတယ်။ကန်ဆက်မှာတော့ကျုံတကျုံလုံးစီမံအုပ်ချုပ်ပြီးလှုပ်ပေးနေတဲ့ဥပရှင်ကိုယ်တိုင်ဆင်းကြိုလေတယ်။နီမောင်တို့ကတော့ဆက်လီရဲ့မှာပါလာတဲ့ပစ္စည်းတုပ်တွေကိုတည်ယူဖို့အတွက်အလုံများနေကြတယ်။ဥစွာကမ်းပေါ်တက်လာတဲ့ထွန်းအောင်ကဥပရှင်ကိုနှုတ်ဆက်လေတယ်။ထွန်းအောင်လက်ထဲမှာတော့ပစ္စည်းအချို့ထည့်ယူလာတဲ့အိတ်တလုံးပါလေတယ်။ထွန်းအောင်ကဥပရှင်နောက်ဖက်နာမှာယက်နေတဲ့မိနှင်းကိုမကြမကြာကြည့်နေတယ်။အိမ်ပေါ်ရောက်တော့လက်ဖက်ရည်ချမ်းနဲ့တခြားအစအတော့တွေနဲ့အိတ်ခံလေတယ်။အုံးဒီအချိန်နေရောကောင်းရလာဘူးလေ။အများကြီးပဲအခုရောက်လာတဲ့ဆက်လေ3ဆင့်လုံးအပြည့်တင်ပေးလာနိုင်တယ်။တခွဲသားတွေလည်းအတော်စုမိနေပါပြီ။ဒါကြောင့်တတိယဥပရှင်ကိုယုံကြည်အားကိုးတာအခုတလောက်လဲဥပရှင်အတွက်အဝတ်အစားတွေနဲ့အစားအသောက်တွေထည့်ပေးလိုက်ပါတယ်။သူယူလာတဲ့အိတ်ထည်ကလက်ဆောင်ပစ္စည်းတွေထုတ်ပေးလေရယ်။ထိုးနောက်ရေဒီယိုအစ်စ်တစ်လုံးနဲ့တက်ခဲဥပါပေးလေရယ်။ဒီလောက်တော့မကသေးပဲထွန်းအောင်ကသူ့အိတ်ထည်မှာတင်းစားထည့်တာအထုပ်ကိုယူပြီးဒေါ်ကျင်မင်းနောက်ဖက်မှာထိုင်နေရဲ့မင်းနှင်းကိုပေးလိုက်တယ်။ဒါအနေနဲ့အတွက်ငါဝယ်လာတဲ့လက်ဆောင်ပစ္စည်းတွေပါ။ကျေးဇူးတင်ပါတယ်။ကျေးဇူးတင်မလို့ပါဘူးဟာငါးနှစ်အတွက်အမတ်တရဝင်လာခဲ့တာပါငါဟိုမှာတာနေပြီမဲ့နင်တို့အမြဲတည်းရနေရပါထို့အခါတာအောင်အောင်ဝင်မေးလေတယ်ကျွန်တော်အတွက်တော့မပါဘူးလားဦးလေးဟောမင်းအတွက်နေနေလို့ဟိုဆက်လေးရဲ့မှာပါလာတယ်ခဏတော့ငါယူပေးမယ်နော်ထို့နောက်ထွန်းအောင်ကဥပရှင်နဲ့နေမောင်တို့ကိုခေါ်ပြီးကျွန်းနေရအနှံလိုက်ကြည့်လေရထို့နေ့ညဘက်မှာတော့ဆက်လေးသုံးစရာသင်္ဘောသားတွေအားလုံးတောက်စားပြီးနားကြလေတယ်နင်းနဲ့ပါရောက်တဲ့အခါမှာတချို့လည်းအရက်မူပြီးအိပ်ပျော်သွားလေရဲ့ထိုးချိန်မှာဆက်လီတစင်ရဲ့ဥပေါ်မှာလူ၃ယောက်အရက်တောင်နေရတယ်။သူတို့တောင်အောင်စလုံးမူးနေရဲ့အရက်ပလင်းလဲကျနေပြီးလူလဲခေါင်းမထူနိုင်တဲ့အခြေအနေမျိုးထိုးချိန်မှာတယောက်ကမူးမူးနဲ့ပြောတယ်။မတို့တောင်အောင်တဲ့အရက်တောင်နေရဟိုတယောက်ကဘယ်ရောက်ရောက်နေလဲ။ဘယ်တယောက်လဲမတို့တောင်အောင်ပဲရှိရလေ။မင်းတို့မူးနေကြပြီမင်းတို့နှစ်ယောက်ကြမှာစပင်ဆိုးပွားနဲ့ခေါင်းထွက်နေရဘူးလေ။တန်နှစ်ယောက်ကသူတို့နှစ်ယောက်ကြားပြန်ကြည့်လိုက်တယ်။ထို့အခါမှာသူတို့မောကြည့်နေတဲ့စပင်ဆိုးပွားနဲ့ဥကောင်းတလုံးကိုတွေ့လိုက်ရတယ်။အော်ငါတို့အရက်ကိုလာခိုးတောက်နေအောင်လာစမ်းဆက်လေးကျမ်းမြင့်ပေါ်မေးတင်လာတဲ့ဥကောင်းရဲ့စပင်ကိုစုပ်ဆွဲလိုက်တယ်။ထို့အခါအခြေအနေကပူဆိုးသွားတယ်။စပင်အစွဲခံလာရတဲ့သူကဆက်လေးပေါ်ခုန်တက်လာတယ်။သူ့အရက်မောင်မှာလူလောက်ရှိပေမဲ့အယိုးပြန်ပြန်ဖြစ်နေတဲ့ခန္ဓာကိုယ်ကလူထပ်ပိုသေးတယ်။တကူလုံးမဲနဲ့နေပြီးအရေးပြအချို့ကတွဲကြနေတယ်။ခန္ဓာကိုယ်ထက်ဥကောင်းကပူကြီးနေပြီးစပင်အချို့ကမျက်နှာပေါ်ကျနေတယ်။ပါးစပ်ထဲမှာခြုံထက်လာတဲ့သွားတွေနဲ့အဆွဲတွေငေါထွက်နေတယ်။
လူတစ်ပိုင်းမကောင်းဆိုးဝါးတစ်ပိုင်းဖြစ်နေတဲ့သူဟာသူ့တို့တောင်ကုန်ငေါ့ကြည့်နေရတယ်။ချုံထက်တဲ့လက်သေးတွေနဲ့ဆော့ဆော့သူ့စပင်ကိုဆွဲတဲ့လူရဲ့မျက်နှာကိုကုတ်ချလိုက်တယ်။မျက်နှာအကုတ်ခံရသူမှာဘေးကိုလဲကျသွားလေတယ်။ထို့အခါကျန်တဲ့အဖော်နှစ်ယောက်ကပါဝိုင်းကူဖို့အတွက်နေရာထရဲကြတယ်။သို့တော့သူတို့မှလည်းအရက်မူနေရကြမိမိကိုယ်ကိုယ်တော့မထိန်နိုင်ပဲရှင်းရိုင်နေကြတယ်။ထို့အချိန်မှာလူတစ်ပိုင်းမကောင်းဆိုးဝါးတစ်ပိုင်းဖြစ်နေတဲ့တတဝါရှေ့ကိုတိုးလာပြီးလက်သေးချုံနဲ့ကုတ်ချခြင်းအစွဲတွေနဲ့ကပ်ဖြတ်ခြင်းတွေနဲ့တိုက်ခိုက်လျာသုံးယောက်စလုံးမှာပြန်လည်တိုက်ခိုက်ဖို့တော့အချိန်မရတာကြောင့်အသီးသီးလေးကျသွားလေ။စူညာတန်တွေပေါ်ထွက်လာတာကြောင့်နောက်ပိုင်းမှာရှိနေတဲ့သူတွေပြေးထွက်လာတယ်။အဲ့လိုထွက်လာလျာတချို့လက်ထဲမှာတနတ်တွေပါလာတယ်။ထို့အခါလေဦးပိုင်းမှာရောက်နေတဲ့တတော်ကနောက်ဖက်ကိုတစ်ချက်လှည့်ကြည့်ပြီးတော့ရေထဲခုန်ချသွားလေ။ထွန်းအောင်ဟာတန်ရာရသူတွေကိုစက်လေဝမ်းနဲ့တည်ယူပြီးမိရောက်နေကြည့်လေ။သုံးယောက်စလုံးတန်ရာတွေတော်များတယ်။ဘာဖြစ်တာလဲရှည်ရဲတတော်ဝါတော်ဆက်လေပေါ်ရောက်ပြီးတိုက်ခိုက်သွားတော့တာလူနဲ့တော့တူတယ်ဒါပေမဲ့လူမဟုတ်ဘူးဒီလိုဆိုရင်သတိဝရိယထားပြီးနေမှာဖြစ်မယ်တန်ရာတွေအတော်များတယ်စေးကုပေးဖို့ပြင်ကြတန်ရာတွေကိုဆက်လေပေါ်မှာစေးတွေနဲ့ကုသပေးရတယ်သို့တော်မတက်တာပဲတညာလုံးအော်နေလေရထိုတဲ့င်းကိုကြားတာကြောင့်နောက်တနေ့မနေ့ပိုင်းမှာနှီမောင်တို့ရောက်လာတယ်ဥပရှင်ကမေးရကြောင့်ထွန်းအောင်ကသူတည်တည်မြပြန်ပြောပြလိုက်တယ်ဒီတိုင်းထားလို့မဖြစ်ဘူးမောင်ထွန်းအောင်သူတို့အစိတ်မိနေရဒီအစိတ်ကိုပြန်ဖြီးမှအသက်ရှင်မှာမဟုတ်ရင်တော့ဒီညတော့ခံမှာမဟုတ်ဘူးဟိုဘက်ကျောင်းမှာတော့ဆေးဆရာကြီးတယောက်ရှိတယ်ဆေးကူတာအတော်လေးစွန့်တယ်သူ့ကိုတော့ခေါ်ပြီးပြမှာဖြစ်မယ်အဲ့လိုဆိုရင်လည်းခက်မြက်မြက်လေးလုပ်ပေးပါဦးလေးရေဒီမောင်စောဒီငမဲအောင်တို့လေတစင်းနဲ့တစ်ဖက်ကျုံကိုကူးသွားကြတယ်ထိုကျောင်းမှာကျုံးငယ်တစ်ကျုံဖြစ်ပြီးမဲ့တာယာလာတယ်ကိုကိုကျုံထက်ဆိုင်တော့အများကြီးသိငယ်ပေမဲ့ကျုံးပေါ်မှာအုံတော်တွေရှိရဲ့တကယ်တော့၎င်းအမိမှာကြောက်ဖြူကျုံဖြစ်တယ်ရှေးကကြောက်ကျုံလို့ခေါ်ရတယ်ကြွက်ကျုံလို့ဖြစ်လာလားတော့မပြောတတ်ကိုကိုကျုံကကြွက်ကျုံကိုသွားလို့ရင်ရှေးလက်ကြားတစ်ခုကိုကြော်ဖြတ်ရတယ်နီမောင်တို့ရောက်သွားတဲ့အချိန်မှာမနှစ်ပိုင်းအချိန်မှရှိသေးတယ်ကျုံးပေါ်မှာရှိတဲ့အုံတော်တွေမှာလည်းဥရာကျူလေးလံဆွဲရမှာပါဝင်တာကြောင့်သူပိုင်ဆိုင်တယ်လို့ဆိုရမယ်နီမဖခင်ဥပရှင်ကစီမံအုပ်ချုပ်တဲ့နေရာဖြစ်လေရဲ့ထိုကျုံးပေါ်မှာအလုပ်သမားတွေကတော့တချို့ကနီမအောင်တည်လေရဲ့နီမောင်တို့ပါလားဘယ်သွားကြမလို့လဲစေးစရာလာခေါ်တာ तू ကဘယ်မှာနေရလဲဟိုးမြောက်ဖြားပိုင်းမှာနေရရွာလန်းအတိုင်းလျှောက်သွားရင်ဘသူမမေ့ရပါတယ်ဒါကြောင့်ရွာလန်းအတိုင်းလျှောက်လာတယ်မြောက်ပိုင်းဘက်ရောက်တော့စေးစရာနေရဲ့အိမ်ကိုလျှောက်သွားကြတယ်ဆရာကြီးရဲ့နာမည်မှာဥပန်ကောင်ဖြစ်ကြောင်းနောက်မှသိရတယ်သူတို့ရောက်သွားတော့ဆရာကြီးကအိမ်မှာမရှိပဲအမျိုးသမီးတယောက်ပဲတွေ့ရတယ်။အသက်20ကျော်အရွယ်ရှိပြီးရုပ်ရည်ချောမောလာပါတယ်။ဆရာကြီးရှိပါသလား။အဘကကန်းချီပဲဆင်းသွားပါတယ်။မကြခင်ပြန်ရောက်လာမှာပါ။အိမ်ပေါ်တက်ကြပါအောင်လို့ဖိတ်ခေါ်တာကြောင့်အိမ်ရှိမှဝင်ထားလိုက်ကြတယ်။အကိုတို့ကဘယ်ရလာကြလဲ။ဟိုဘက်ကျောင်းကလာတာပါ။ညမျိုးဝရောက်လာတဲ့အဲ့တဲ့တော်ရောက်တန်ရာရထားလို့ဆရာကြီးကိုလာခေါ်တာ။အိမ်လိုပြောနေစင်ပါပဲ။စေးစရာကြီးကပြန်တက်လာတယ်။ပင်လက်ပတ်သွားတဲ့သူတွေကအိမ်မှာဧည့်သည်တွေရောက်နေဆိုလို့ပြန်တက်လာတာ။မင်းတို့ကဟိုဘက်ကျုံလာလား။ဟုတ်ပါတယ်ဆရာကြီး။ညီမောင်ကဖြစ်ကြောင်းကုန်စင်ပြောပြလိုက်တယ်။ဥပန်ကောင်ကကောင်းပြီလေ။လိုက်ခဲ့ပါမယ်လို့ပြောပြီးလွယ်အေးကြီးရဲ့ကိုစေးပစ္စည်းတွေနဲ့အတုံးအဆောင်တွေထည့်ပြီးရတော့ညီမောင်တို့လှေနဲ့ပဲလိုက်လာခဲ့ကြတယ်။အချိန်နေတိတ်မကောင်းလာပြီ။တန်ရာရထားတဲ့သူ၃ယောက်စလုံးမှာဆက်လီဝမ်းထဲမှာပဲထားလိုက်ရဲ။ဥပန်ကောင်ကအချိန်ဆွဲမနေတော့ပဲလူနိုင်နာကိုဝင်ထားမိစမ်းကြည့်လိုက်ရဲ။သုံးယောက်စလုံးချစ်ချစ်တောက်ပူနေရဲ။ပြီးတော့ဒံယာရီကလည်းနေရဲနေရဲ။ကြုံတက်နိုင်တဲ့လောက်တော့ကြိုးစားပြီးကုပေးပါမယ်။အသက်ချမ်းသာမှုရတာမရတာတော့သူတို့ရဲ့ကံတရားပေါ့လေ။ရှင်တွေအုတ်တလုံးယူလာစေပြီးရဲ့နောက်သူ့မှာပါလာတဲ့ဆေးတွေနဲ့ကိုပူရှင်လျှော့အောင်ပြုတ်လုပေးလိုက်ရဲ။ချွေထွက်လာပြီးသတိပြန်ရလာတော့အစိတ်ဖြစ်စေပြီးတိုက်ပေးလိုက်ရဲ။အနာဘောအစိတ်ပြေတဲ့စီပြီးလင်းပြီးရယ်အချိန်ကြာကုသပြီးတဲ့အခါမှာညင်းညူနေသူတွေတဖြည်းဖြည်းရော့ကြသွားတယ်။ထို့နောက်ဆေးရည်ပူပူတွေနဲ့အနာရှိအောင်အပူငွေတွေပေးရအစည်းရောင်အရေးအချို့စိန်ကြလာလေတယ်။မကြငယ်တက်တာပါမှာပါ။ဆေးကူပုံနည်းနည်းနောက်ကြရင်တော့သုံးယောက်စလုံးအသက်ရှင်မမလွယ်တော့ဘူး။ဘလို့တက်တော်ပါပြုံဖြစ်မလဲဆရာကြီး။သူတို့ပြောပုံအရဆိုရင်တော့စမင်တွေပဲဖြစ်မှာပါဒီကျုံးတွေရဲ့အနီးတစ်ပိုင်းမှာရေဘလူးလို့ခေါ်တဲ့စမင်တွေရှိတယ်
ဒါထက်လက်သန်းနဲ့ကုန်မှုချင်းမရနဲ့ဘာလို့ဒီလောက်အစိတ်တရလဲဆရာကြီးပင်လေရဲမှာအစိတ်ဖြစ်စေနိုင်တဲ့အရာတွေအများကြီးရှိတယ်ဒါကြောင့်အစိတ်ပြင်းတဲ့ရေတက်တော်ပါတယ်လေအများကြီးရှိနေရပေါ့ပင်လေရဲမှာအစိတ်ရှိရယောဂပုံပါတယ်လေအများကြီးရှိနေကြတယ်ဒီအစိတ်တွေအားလုံးကသူတို့လက်သဲရှူတွေမှာရောက်နေမှာတော့အစိတ်မပြင်းမရှိပါတော့မလားဒါထက်ဆရာကြီးစမင်တွေကလူတွေကိုတွေ့ရင်ရှန်သူလို့သဘောထားတတ်လားလားအကြောင်းတော်ရံမှာမဟုတ်ပါဘူး။သူတို့ရံမှရင်တော့အသေးစိတ်တိုက်ခိုက်လို့ရှိရယ်။လူဖြစ်ဖြစ်တရိတ်ဆန်ဖြစ်ဖြစ်ကို့ရံမှလာရင်တော့ခုခံတိုက်ခိုက်တာဓမ္မတာပါပဲလေ။ထိုနေ့ကဥပံကပါနေဝင်ကနေရောက်တဲ့အထိတန်ရာရထားတဲ့လူနာရောစောက်ကြည့်ပြီးမှပြန်ပိုးပြင်လေတယ်။ထုံအောင်အောင်ဥပံကအဝတ်အထည်အစားတောက်ချုံနဲ့ကတော့လိုက်တယ်။ပြန်ပိုးတဲ့အခါမှာလည်းနေမောင်တို့တောင်ရောက်ကပဲပြန်ပိုးပေးကြတယ်။တစ်ဖက်ကျောင်းရောက်တဲ့အခါမှာဆရာကြီးအိမ်ရောက်တဲ့အထိလိုက်ပိုးပေးကြတယ်။အဲ့လိုလိုက်ပုတ်ပေးခြင်းမှာအကြောင်းတစ်ခုရှိတယ်။လာခေါ်တော့ကဆရာကြီးအိမ်မှာတွေ့ခဲ့ရတဲ့ main ကလေးကိုထပ်ပြီးတွေ့လို့ရကြောင်ဖြစ်လေတယ်။နီမောက်ဆန္ဒပြေးသွားတယ်လို့ဆိုရမယ်။ဆရာကြီးအိမ်ကိုရောက်တဲ့အခါမှာထိုအမျိုးသမီးကိုထပ်တွေ့ရတယ်။ပြီးတော့တခြားဆောင်နေတဲ့လူနှစ်ယောက်တောင်ယောက်ကိုပါတွေ့ရတယ်။ဟောဟိုမှာအဘပြန်လာပြီ။ရှောင်းနေသူတွေမှာစေးစရာပေးမှုအတွက်စောင့်နေရဖြစ်လေတယ်။ဥပံကောင်ကထိုလူတွေနဲ့လိုက်သွားလေတယ်။ထိုအခါမှာဒီမှာတူယူလာရဲ့အထုတ်တွေကိုအမျိုးသမီးကိုပြေးလိုက်တယ်။အကိုတို့အနောက်ဘက်ကျွန်မနေရလား။ဟုတ်ပါတယ်။ကျွန်တော်နာမည်ကနေမောင်ပါ။ तू ကစောတီ၊ तू ကငမဲအောင်လို့ခေါ်ပါတယ်။ကျွန်တော်တို့ကအုံတော့မှအလုပ်လုပ်တာပါ။ကျွန်မနာမည်ကများနှင်းဖြူလို့ခေါ်ပါတယ်။ကျွန်မတို့ကအဘနဲ့နှစ်ယောက်တည်းပဲနေရပါ။အချိန်လည်းမရှိတော့ဘူး။ထမင်းစားမယ်ဆိုရင်အဆင်သင့်ရှိပါတယ်။ပြင်ကျွေးပြရစီ။နေပါစေဗျ။ကျွန်တော်တို့ခေါ်ရင်နောက်လိုက်လာပဲ။စေကူပေးရတဲ့ဆရာကြီးကိုကျေးဇူးတင်လာပါပြီ။ဒါထက်များနှင်းပြူဟိုဘက်ကြုံရရင်ကျွန်တော်တို့စီဝင်လည်နိုင်ပါတယ်။လိုတဲ့အကူအညီရှင်လည်းပေးပါမယ်။ကျေးဇူးတင်ပါတယ်ရှင်။ကြုံကြိုက်တဲ့အခါမှာတော့ဝင်လာခဲ့ပါမယ်။နေမောင်နဲ့များနှင်းပြူတို့မှာစကားလက်ဆုံးကြနေရကြောင့်အချိန်ကြာသွားလေရာအတော်ကြာတော့ဥပံကောင်တော်ပြန်ရောက်လာတယ်။အချိန်ကလည်းမှောင်စပြိုနေပြီ။ထို့အခါမှနောက်တနေ့မနေ့စစောမှာတစ်ခေါက်လာခေါ်မယ်အကြောင်းမှားထားပြီးရင်တော့သုံးယောက်သာကန်းကြီးဘက်ကိုပြန်ဆင်းလာတယ်။အမောင်ရဲ့ဖုံစားပြုတ်နေရှိလက်ကြားထဲမှာတာမန်လှိုင်းအီလီတွေရှိနေတယ်။တုံးယောက်သားစကားတပြောပြောနဲ့ရှိလက်ကျုံဘက်ကိုပြန်ကူခဲ့ကြတယ်။အဲ့လိုလှော်လာရင်းမှာပဲရှိလက်ရောက်တဲ့အခါမှာတုံးယောက်အားနဲ့လှော်လာရခြင်းအချိန်တန့်သွားလေ။စပင်ဆုပ်ပွားနဲ့မမဲတဲ့တန်တကောင်ကလက်တပတ်နဲ့လှေနောက်ဘက်ကဆွဲပြီးလိုက်လာတာဝူတဝတွေ့ရတယ်။စောတိယကြောက်တတ်သူမဟုတ်တစ်ချက်ကြည့်ပြီးလှော်တတ်နဲ့ရိုက်ချဖို့ပြင်တယ်။ထိုအချိန်လေးရေအောက်ကတတဝါလှုတ်ချမပေးပဲစောတီကိုမျက်လုံးအကြောင်သားနဲ့မော့ကြည့်နေတယ်။စောတီမလုံးနဲ့ရောလေဝန်းအလယ်ကနေမှာပါလှမ်းပြောလိုက်တယ်။ဘာဖြစ်လို့လဲဒါစမင်ကောင်မဟုတ်ဘူးလား။သူ့ကြည့်ရတာငါတို့ရန်မှုမဲ့ပုံမပေါ့။တခုခုဖြစ်လာတယ်လို့ပဲ။လေနောက်ဘက်ကလက်တစ်ဖက်နဲ့လှမ်းဆွဲထားတဲ့တတဝါသူတို့ရန်မှုလို့ပုံမတွေ့ရပဲမျက်လုံးအကြောင်သားနဲ့မော့ကြည့်နေတယ်။ထိုအချိန်မှာလေနောက်ဘက်မှာထိုင်နေတဲ့စောတီကအလန့်တကြားအော်လိုက်တယ်ဟာဟိုမှာငမန်းတွေလာပြီနီမောင်သဘောပေါက်သွားလေရဲ့ကန်းကြီးအောင်အမြန်လှော်ပြီးတော့တုံးယောက်သားတက်ညီလက်ညီနဲ့လှော်ကြလေရဲ့သို့တော့လေနောက်ကတယောက်ယောက်ကဆွဲထားတာကြောင့်ရွှေကိုမတိုးနိုင်တုံးယောက်သားအားနဲ့လှော်နေရကြောင့်တဖြည်းဖြည်းသွားနေလေရဲ့သို့တော့ရေရလိုက်လာတဲ့ငမန်းတွေကမိလူမိခင်ဖြစ်လာတယ်ရေမြမတစုံတစပေါ်နေတဲ့စူးတောင်တွေတော့လှမ်းမြင်နေရတယ်ထို့အချိန်မှာနောက်ကလိုက်လာတဲ့ငမန်းတွေကမှီလာပြီးဖလီနံလက်တဖက်နဲ့ဆွေးလိုက်လာတဲ့စမင်ကောင်ဝိုင်းကြိုက်လေတော့တယ်။သွေးနဲ့ရဘက်တက်တော်ပါဦးမှချမ်းသာမပေးတဲ့ငမန်းတွေရဲ့ကြိုက်ဖြတ်မှုကြောင့်ဖလီနံကိုဆွေးထားရလက်ပြုတ်သွားပြီးတော့ရှည်တဲ့ကြံခဲ့လေ။ထို့အခါတန်ရတခုခုရတာကြောင့်မလုံနိုင်မသွားနိုင်ဖြစ်နေတဲ့စမင်ကောင်မှာခဏချင်းပါပဲ။ငမန်းအုပ်ရဲ့ညစာအဖြစ်ပြောင်းလဲသွားလေ။ထို့တက်တော်ပါပြုတ်ကြံခဲ့သူတို့လေမှာလဲရှည်ကိုကောင်းကောင်းယူရှာနိုင်လေရ။ခဏချင်းပါပဲထိုညာနဲ့ဝေးရနေအောင်ရှောက်လာကြတယ်။ဘာပဲဖြစ်ဖြစ်အခုလိုမြင်တွေ့ရလဲစိတ်မကောင်းစရာပဲ။စောတိယပြောတယ်။သူတို့မှတန်ရာတကူရလာလို့ငါတို့လေနောက်ကဆွဲလိုက်လာတာဖြစ်ရမယ်။ဖြစ်နိုင်ပါတယ်။ဒါပေမဲ့ရေထဲမှာတွေးနေရတော့ငမန်းတွေကချက်ချင်းလိုက်လာတာပေါ့။ဘယ်တက်နိုင်မှာတော့မလဲ။အရင်ကဒီနေရာတွေမှာစမင်တွေတွေ့ရတယ်လို့ပြောတယ်တိတ်မကြပါဘူး။အခုမကြာခဏတွေ့ရတယ်နော်။သူတို့ကရေထဲမှာနေရပဲ။တနေရာပြီးတနေရာပြောင်းနေခြင်းလည်းနေပါပေါ့ကွာစကားတပြုတ်ပြုတ်နဲ့လှော်လာလေရာမ
မိုးချိုးစားအချိန်မှာအနောက်ဘက်ကန်ချီကိုပြန်ရောက်ခဲ့ကြလေရဲ့ဒီနေ့မနက်မှတင်ဆက်ပေးသွားတဲ့မိဆာမိရှန်တကျွန်းဆန်ရဲ့ပထမပိုင်းလေးကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်